တချင်လေးလားဆိုတော့ဘောနော်ဆိုလဲဆိုပြီးရဲနောက်ပြီးတော့ဒါကန်ထူးကြတဲ့သူတွေကိုလည်းတက်ရောက်ပြီးတော့ဆုချီးမြှင့်ပေးရခမ်းနားတွေတက်ရောက်ပေးဖြစ်ပါလားရှင်ညပြောခဲ့တယ်လို့ဟုတ်ကဲ့โอเคโอเคဖေးကစုံတက်နေရောလေသူ့အတွက်ကိုလည်းအမနိုင်တဲ့ပကံတောင်းထမ်းပါပေါ့နော်နောက်တစ်ခါကျတော့အလှူလေးနည်းနည်းလုပ်ပါပေါ့ပြီးရင်တော့မတိတော့ပြန်အားပေးလိုက်ပါပေါ့15ဘေးရေရွှေဝပေါ့နော်ကြည့်လိုက်တာနဲ့ရွှေရေပြည့်မီတာကိုတန်းသီးရတယ်ကြည့်လို့လို့လေကြွားတာပေါ့နော်အဓိကကလေအာစိတ်လက်ကောက်ဆိုရင်တော့ဒါတသေးလေးပဲဖြစ်သွားပါဟုတ်ပါမယ် You are the one who makes me feel oh thank you babyသူချင်းနဲ့အခမ်းအနားလေးကိုနေရာလာရောက်ပြီးတော့အာဝိတချင်းလေးလားဆိုတော့ဘောနော်ဆိုလဲဆိုပြီးရဲနောက်ပြီးတော့ဒါကန်ထူးကြတဲ့သူတွေကိုလည်းလာရောက်ပြီးတော့သူချင်းမြင့်ပေးရအခမ်းအနားလေးတက်ရောက်ပေးဖြစ်ပါလားရှင်ဟုတ်ကဲ့ဟုတ်ဒီနေ့ကတော့ဒီတော့ကြော်ညာပေးထားတဲ့တိုင်းသိန်းငါးရကန်ဖဲမဲ့255ပေါ့နော်ဒီနေ့မဲပေါက်ပြီးမဲပေါက်တဲ့ဒီဟိုကိုယ့်ရဲ့ဝယ်သူဝယ်ရောက်အားပေးသူတဦးတယောက်ချင်းစီကိုပြန်ပြီးဂုဏ်ပြုပေးရခန္ဓာလေးဖြစ်ပါရှင်ဟုတ်ဆိုတော့73ဦးလို့ဟုတ်73ချင်ဟုတ်ကဲ့ဒီစိန့်ရွှေရနာတွေကတော့တိသာစိန့်ရွှေရနာဆိုင်ကစင်မြန်ပြီးထားတာဖြစ်ပါတယ်ဒီဟာလေးကြတော့ဟိုအမသပင်တူနေရဲ့အတွက်ပေါ့နော်ဟုတ်သပင်တူနေရဲ့အတွက်ပေါ့နော်ဒီဟာလေးဇာမဏီလေးကိုစင်ပေးထားပါတယ်ဇာမဏီလေးရနဂတ်တစ်ဖက်ကတော့မရှိဘူးတစ်ဖက်မရှိဘူးတစ်ဖက်တော့ရှိရပါဘောစတိုင်ပေါ့နော်အဲ့လိုလေးလုပ်ပေးထားတယ်ဒါပြန်ဒီလဝိရနိုင်အားလုံးတော့တိသာစိန့်ရွှေရနာဆိုင်ရပါညီမလေးတို့အော်လာတော့အဲ့ဒီဆိုင်မှာလဲဆိုင်မှာလဲဒီပေါ့နော်ဒီသိန်း900ကန်ဆယ်မဲ့ဒီပွဲမတိုင်ခင်မှာတော့ဒီ promotion တွေအများကြီးပေါ့နော်သူတို့လုပ်ပြီးတော့ပွဲတွေတောက်လျှောက်မှာလဲဟိုလာပါခဲ့တာပေါ့နော်ဟိုလာရောင်းပေးခဲ့ customer တွေလဲဒီထဲမှာအများကြီးရှိပါတယ်နောက်ပြီးတော့ပို့ပြီးတော့ပေါ့နော်ဆိုင်မှာရောင်းတဲ့သူလဲပေါက်တယ်လို့မျိုး live sale မှာလीအဲ့ live sale မှာဝယ်သွားတဲ့နိုင်ငံခြား US ကအမတယောက်လဲဒီသိန်း900ထဲမှာသူလဲတစုပေါက်သွားတယ်ပေါ့နော်ဆိုတော့ live sale တဲ့ကဝယ်တဲ့သူလဲပေါက်တယ်အပြင်မှာဆိုင်မှာလာဝယ်တဲ့သူလဲပေါက်သွားတယ်ဟုတ်ဘတ်တန်ဆိုဘဲနံပါတ်ကကြတော့21725ဆိုင်ခွဲတွေအများကြီးနဲ့ဆိုင်ကြီးဖွင့်နိုင်ပါသေးဒီချက်ကလည်းတိုးတက်ပါသေး16358ရောက်တဲ့ကောင်အားဖြစ်ပါတယ်ခင်ဗျာမင်းတို့ရဲ့ကိုစားပါတော့ဒီတိရအရွှေတန်းကြီးနဲ့ဒီနံပါတ်အောင်မြင်ပါစေဒီရရဲ့စိတ်တိုင်းဒီရိုက်တာဒီလိုမျိုးနဲ့ကြည့်နေနေတော့နောက်ပိုင်းကကြောရွှေတွေဝတ်တာပို့ပြီးတော့များတယ်လေပြီးတော့ fashion ကိုရွှေကို fashion တက်ကြဝတ်ကြတာပေါ့နော်ဆိုတော့အဲ့လိုမျိုးမြင်ရတာဖြစ်တဲ့အတွက်ကိုဒီနေ့စင်နာဆိုရင်တကယ်ကိုနင်းနေဒီနေ့ဝတ်ထားတဲ့ပုံစံကလည်းအဲ့လို allergy နဲ့ရမင်းသမီးတို့ပုံစံမျိုးဖြစ်နေတဲ့အခါကျတော့ဒီနေ့ဝတ်စားနေရော live ဖန်ရှင်ဖြစ်ပါတယ်ဆိုင်ကိုညာကြီးဖွင့်နေပြီးရောအခုလိုပေါ်ပေါင်းများစွာအားကြီးဆိုင်တွေ့ပါစေလို့ကျွန်တော်ဆုတောင်းပေးပါအဲ15ဘေးရရွှေချိန်လည်းပြည့်တယ်ရွှေရည်လည်းပြည့်တယ်နောက်ပြီးတော့ဒီဇိုင်းတွေဆိုလို့ရှင်လည်းဘာမှမမရတဲ့ဒီဇိုင်းမျိုးတွေနဲ့ဒီပေါ့နော်ပရင်းဆရာကြီးရာနေပြီးတော့အထယ်လေးတွေကိုခတ်ပြီးတော့ဆိုင်ပေါ်မတင်ခင်မှာဒီရွှေချိန်ကိုပြည့်မပြည့်ဘူးပေါ့နော်တည်တာအရင်ဆန်းသက်ပြီးမှရွှေဆိုင်ပေါ်ကိုတင်တာဖြစ်တဲ့အတွက်အရန်ကိုပေါ့ဒါကတော့အားသာချက်ပေါ့နော်ဒါကြောင့်15ဘေးရဆိုလို့ရှင်လည်း15ဘေးရရွှေချိန်ပြည့်တယ်အကုန်လုံးပေါ့အရော့အတွက်လက်ခလည်းအရန်ကိုတတ်ပါပါတယ်ညီမလေးရဲ့promotion season
ရာလဲ6လတက်နဲ့လို့ကြာတာမဟုတ်ဒီတလအတွင်းမှာเนาะတရက်နေ့3လပိုင်းကနေစပြီးတော့ဒီ12ရက်နေ့4လပိုင်းအထိပဲလှုပ်ထားတာဆိုတော့လေအချိန်တိုလေးအတွင်းမှာခဏလေးပဲကိုဒါစုပေးတဲ့ခါမှာလဲခဏလေးအချိန်လေးခဏလေးအတွင်းမှာဝယ်တဲ့ဥစ္စာကိုပေးတာဆိုတော့ကိုတက်လဲကန်ထူးဖို့လဲ chance ပုံများတယ်နောက်ပြီးတော့ဆိုင်မှာလာဝယ်ရင်လဲဒီလက်ဆောင်တွေကလဲထပ်ပြီးတော့ပေးသေးရေပေါ့เนาะဆိုတော့ပျော်စရာကြီးပါဟိုလားတော့တီတာရဲ့ပရိသတ်တွေကိုဒါကျေးဇူးတုံ့ပြန်တဲ့အစီအစဉ်လေးကိုအရင်သဘောကျပါတယ်တကယ်လည်းထထိုက်တန်တန်ပြီးပါတယ်လို့ငါကတော့သိန်း90 confusion မသိသိယူဖြစ်ပါရယ်ခင်ဗျာယောက်ျားပါလာရင်ဒီနေ့ပိုင်ယောက်ျားကိုခေါ်လိုက်ပါဦးယောက်ျားဘယ်လိုခေါ်တာလဲမမယောက်ျားလို့ပဲခေါ်တာမောင်လို့ကိုလို့မဟုတ်ဘူးကဲယောက်ျားရေးစမောတက်ခဲ့ပြီပါဒီလိုလဲအခုတို့ငိုကန်ဆန်းနေပြီပေါ့နော်အများကြီးမဲနေထောက်ပေးနိုင်ပါစေပေါ့နော်တတိယသမီးတို့မဲနိုင်ပြီတာနော်သိန်းတရာကန်ထူဝါပေါ့နော်တတိယဘလို့ခံစားရလဲဟာပြောတာပေါ့အဲ့လိုပဲဘာပြပြောရမှန်းတော့မသိပြောလို့ရချီလို့ကြော်စရာကြီးနော်ဒီအဲ့ချိန်ကအဲ့နေပြီလားမသိသမီးတို့ဖုန်းဆက်တဲ့အချိန်မှာရုတ်တရက်ဆိုတော့နော်အရန် surprise ဖြစ်သွားမှာပေါ့ဟုတ်တယ်ဟုတ်တယ်အဲ့မရတော့အဲ့မရတော့ဘူးမိုးလေးတဲ့အချိန်ပဲအဲ့မပြောတော့အော်ညလုံးအဲ့မပြောအောင်တီတာလှုပ်လိုက်ပြီရှင်နေခုံသွားလို့နေ့20ကျော်အပင်းလေးရာချီဆက်လက်တင်းနဲ့ခိုက်နေပါစေ။ The beat is going to say that I know you. What you do is I know that you move. This is all you.ကန်ရှင်နေစားအမြဲပေါ့နော်ပွဲကြီးလှုပ်တိုင်းမြင်ရင်ခုံရပါရဲ့ပြီးတော့ပောက်သွားရဲ့ဝဲသူရီတိုင်းမှာဒီလုံးဝအခက်ခဲဖြစ်နေရဲ့အဲ့လိုမိဘကိုဖေးကူပေးဖို့ပါကိုပါလာရဲ့ဖလို့ရှင်လုံးဝတကယ်ကိုရင်ထဲထိပြီးတော့လှိုက်လဲလဲပို့ပြီးတော့ဒီလိုပွဲကြီးခဏခဏထက်ခါထက်ခါလှုပ်ပေးရှင်နေဖေးအမြဲဖြစ်ခဲ့ရရဲ့ပြီးတော့အမြဲလေးလှုပ်ပေးဖို့အဖေဖေနေရှိပါရဲ့အခုပောက်သွားရဲ့ဝဲယူအားပေးသူကစတမာကြီးတဦးတယောက်ကြီးဖြစ်တယ်လို့လည်းတော့အမြဲကျေးဇူးတင်နေပါရဲ့လို့ပြောချင်ပါတယ်ရှင်ဟုတ်ဒီနေ့ဝေခါနာစီစဉ်မှာအောင်ပြေစွာပြပြကြောင်းကျေးဇူးအပ်ပါတယ်ခင်ဗျာ